tall as a river in Egypt. Your husband is gay. ကျောင်းကျက်တယ်ဆိုဘယ်လိုမှာကျက်တယ်ဆိုတာအတိုင်းပဲဟဲ့လိုက်တာသူကပြောတယ်ခုကြားရတယ်တူလာပြီးတော့ဟဲ့နေဟိုပြည့်အဲ့လိုမျိုးလာတွဲသူတော့မဟုတ်တရားရင်ဆိုးပြီးတော့ပေါ့နော်သုံးမစရာလိုအပ်ပြီဆိုတဲ့အချိန်ကြတော့မှလေသူနည်းနည်းလေးပဲပြောတာပေါ့နော်အဲ့ကြောင့်ကိုတင့်နေလေးတောက်လျှောက်ကဘီကီနီပုံလေးပဲဖြစ်သွားလို့ရှင်အာတိတ်စင်ကြီးရောအဲ့လက်ဖုန်းဆက်အမ်း ဟိုဒရာမာကတော့အေးစက်ပုံမှန်ဆိုလို့ရှင်တော့ဒရာမာတိတ်မကြိုက်ဘူးပေါ့နော်ဒါတိတ်ရင်ရှင်းကားဆိုတော့အခုလာကြည့်ဒရာမာတိတ်မကြိုက်ဘာလို့လဲဆိုတော့စိတ်ညစ်လို့ပြောစရာကောင်းတဲ့ကားလေးတွေပဲကြည့်ဖြစ်တယ်တိတ်ရင်ကားတွေပါလဲတိတ်မကြည့်ဘူးကျွန်တော်လုပ်တဲ့စာလို့ရှင်အဲ့လိုပေါ့အေးပေါ့လို့နောက်ဆုံးအေးရှားကျတော့ကြည့်တဲ့ကားကအိမ်မထဲမှာပေါ်လာတဲ့အကြွားကွာဟုတ်လားအဲ့
ว่าไอ้ลูกๆอินนาบิคลีนในเฉยมาแล้วตัวตีอ่ะมั้ยกูสัญญะได้หาอีไถ่ตัวปะนี่มาเลยตีอ่ะมั้ยแต่กูอ่ะเนี่ยกูสัญญะได้หาก็ใช่อ่ะป่ะคือว่าจะล่ะวายตอกไปเลยวายตอกนี่ต้องวายตอกพี่วายตอกพี่แหละสิ่งจะไม่เปียวไม่หมดตอกอ่ะตอกไปเลยไม่ว่าไม่ว่าเปียววายวายนี่ดีแล้วขึ้นมาบางมาเสียไม่อยากไม่อยากชื่อแหละค่ะอ่ะไอ้แง่อกูเตียวชื่อแหละอกูอ่ะเอ็กซิเทชั่นเนี่ยจริงแหละยาดูจ้ะกูกูนี่อภัยอ่ะถ้าบ่ครับล่ะบลูกูกูบลูนี่สู้ไม่ได้สู้รู้ยาบาเลยถ้ากูก็อเงยสุดแล้วดิตัวก็เอาไล่ไปยาบ่เป็นยาไม่สู้เลยเออกูยากูก็ใส่กันตัวก็ใส่ชื่อบาเลยกูกูแล้วเนี่ยใส่เสร็จแล้วมาบารอเลยใส่ชื่อไปเหยน้าเลยไปเหยบ่เนาะอะหลุมิวคือตัวไล่มาทีเนี่ยกูเนี่ยจีบน่ะสุดแล้วดิเนี่ยตุ๊กวยซ่าอยู่เว้ยอะหลุมิวบ่เนาะไทซันตุ๊กบ้องมีอาชีพอะหลุไทซุปเลยสุดแล้วใช่รู้สึกรู้สึกอยู่ก็ไปไล่ตาကိုဟာပြသွားပြီပေါ့နော်ခရတော်လေးနဲ့အခုပေါ်မိုက်နေပြီပေါ့အခုချိန်ကြီးတော့အခုကတော့ခွဲပြီးရောလေခွန်ဖြစ်တော့ဒါပေမဲ့အခုလည်းတွေ့လို့ရှိရင်ဟဲ့ဘောက်ပြီးလေးလာရယ်ပေါ့အဲတော်မလားမသိဘူးပေါ့ဝှက်ကြည့်မယ်ပေါ့အဲကြိုက်လို့ရှိရင်ထားလိုက်တာအဲ့တော့အခုကဘာလဲပြောဂျက်ကက်တွေပေါ်မှာဂျက်ကက်တွေဆိုတာအိုက်တိုင်းပဲဟဲ့လိုက်တာကိုဟာပြသွားတယ်အဲ့လိုက်တာဆိုတာနဲ့လေကိုဟာပြသွားတယ်ကိုကနေဒီနေရာတစ်ခုရှိရင်ပြောလိုက်ကြတယ်တန်းဝင်ပြီးတော့ပို့เออโซโซโลยาบาเลยอะหลุไล่เปลี่ยนไปอ่ะบางทีสึกาတော့အများကြီးမပြောဘူးစုံမတာလေသူကနည်းနည်းဟိုအရင်လိုအပ်တော့မှလေတခုကြားရတဲ့တခုလာပြီးတော့ဟဲနေဟိုဖြစ်အဲ့လိုမျိုးလာပြောရတဲ့သူတော့မဟုတ်ဘူးအရင်ဆိုးပြီးတော့ပေါ့နော်စုံမစရာလိုအပ်ပြီဆိုတဲ့အချိန်ကြတော့မှလေသူနည်းနည်းလေးပဲပြောတာပေါ့နော်တိတိရရကလေးပေါ့အဲ့လိုမျိုးအရင်တော့မပြောဘူးဆိုတော့ဒီကြားရတော့ဝမ်းနေအဲ့အချိန်တော့မရှိဘူးအဲ့လိုတော့မရှိဘူးတော့သူကတောင်းတကြောက်လေဟိုကိုယ်နဲ့မချင်းတဲ့ချက်တွေဟိုတဲပြောရတဲ့သူဆိုတော့လေกูอ่ะแล้วกูပြောတာမကြိုက်ဘူးဆိုလို့ရှင်အဲပြန်ပြီးတော့လေမဟုတ်ပါဘူးကွာအဲ့ဒါလည်းမဟုတ်ဘူးကွာတို့တို့တို့ပါပေါ့အဲပြန်ရှင်းပြရပါဘောအဲ့လိုမျိုးတော့မရှိဘူးဒါပေမဲ့အင်အားတော့မတိုင်းပြောမယ်ဆိုလို့ရှင်တော့လို့ဘီကီနီဟိုလိုမျိုးအရန်ပေါ့နော်လို့ဒီနာအဲ့အဲ့လိုရေတိတ်ကြိုက်ရပေါ့နော်ဒါပေမဲ့တစ်ခါကျရင်အလုပ်ဘောတရားရလုပ်တယ်ဆိုလို့ရှင်တော့နားလည်ပြီးပါတယ်အရန်အများကြီးတွေပေါ့နော်တစ်ခါကျရင်ကွာတင့်နေလေတောက်လျှောက်ကဘီကီနီပုံတွေပဲဖြစ်သွားလို့ရှင်အာတိတ်စင်မပြေတော့ဘာလဲဖုန်းဆက်အဲ့လိုမျိုးပြောနေတော့အဲ့ထိပြီးပါတယ် necklace လေးပြင်ရိုက်မယ်ပေါ့။ဒီတော့အိမ်မှာဝတ်စုံလေးပြင်လိုက်အောင်ပဲပေါ့။ Okay ရော။ကျတော့သူတို့ဘယ်လိုမျိုးလေးဖြစ်သွားရလဲ။လက်ခံလိုက်ပြီလားဘယ်လိုမျိုးကျင်းနိုင်။အခုကကျတော့လေအသက်ကလည်း25ဆိုတော့လေလူကလေနည်းနည်းလေးအရင်တော့နေတော့ကလို့ကြောက်ရွံ့တော့အရင်မခတ်တော့ဘူးပေါ့နော်။အဆင်ပြေဘူး။ဒါ။အဲ့ဆက်အရင်တော့ဝင်းဒိုတက်တာ။အကူရရအောင်တန်းတန်းမရှိလား။အကူကသူစားမရှိ။သူကအဲ့ဝါလေးဟိုအဲ့လိုကိစ္စပေါ့နော်။ corporation ကိစ္စကတော့သူကတော့လုံးဝဟို freedom ပေါ့နော်အဲ့လိုပုံစံမျိုးပေါ့နော်အခုကတော့ဒီလိုမျိုးရှိတာဘယ်လိုချိန်ရပြပြောနေဟာအရှိန်နဲ့ပတ်သက်ပြီးတော့လေအဲ့လိုမျိုးတရားတရားချုပ်ချယ်တာမျိုးမရှိကြဘူးတော့အိမ်မှာလေဟုတ်ဒီကလည်းမမတော့မရှောက်ပြဘူးအနာရှင်မကဟိုမှာပဲ shooting တွေပဲရိုက်ခဲ့တာပေါ့နော် show မရှောက်ခဲ့လိုက်ရအောင်ဟုတ်အကျိုးစားဖို့ကဒါကတော့အကောင်းဆုံးပြန်မဝင်နေဆိုတော့အကောင်းဆုံးသူကိုနိုင်ကျင်ကြရအောင်ဆိုစူးစမ်းကြမှာပဲလေဒါကတော့အဓိကပြောချင်တာကတော့စိတ်တက်ချင်ခံရထားပါပေါ့နော်အဲ့လိုဆိုကိုဘလောက်လှလှကိုဘလောက်တော်တော်လေးနည်းနည်းဝုန်းမဲ့သူကရှိနေအောင်ဆိုတော့အဲ့ဒါပါပဲဟုတ်ကိုရောအမတ်တရားတွေကတော့အမှန်တမ်းပြောမယ်ဆိုလို့ရှိရင်တော့ဒါကတော့မကောင်းတဲ့ဟာတွေကများတာပေါ့နော်အမတ်တရားတွေရတယ်တော်တော်အဲ့အချိန်တုန်းကပြင်ရတာအရန်ခက်ခဲတယ်အဲပြီးတော့ miss တိုင်းတာသွားပြနေနိုင်ငံမှာမဟုတ်ဘူးတိကျခက်ခဲမှုကွာတာ哦အရှေ့နိုင်ငံဆိုလို့ရှိရင်ကြတော့အဆင်ပြေသေးတယ်ကွာကိုမိသားစုတစ်ခုလုံးလိုက်ခဲလို့ရသေးတယ်
ဟုတ်တယ်မလားဒါပေမဲ့နိုင်ငံခြားသက်ပြိုင်နေယူရိုပီးယားနိုင်ငံတွေဆိုလို့ရှိရင်ကျတော့ဒါခက်တယ်လေလို့ပုံစံမျိုးပေါ့ဟုတ်ဆိုအဲ့တော့ဆိုတာစိတ်အားတော်တော်ကြီးပဲတော်တော်ရှောင်းဖြစ်ခဲ့ရပါပဲအဲ့ချိန်တော့အရန်လုံများနေတော့လေဟို stress ဖြစ်တာတော့မှစိတ်အားရဖို့အချိန်မရှိဘူးဖြစ်နေတာဟုတ်ဟောက်တာလေးကတော့ drama ကားလေးဆိုတော့ဒါလာပြီးတော့အားပေးကြပါ drama ကြိုက်တဲ့သူတွေပဲပေါ့နော်ဒါ feeling လေးတစ်ခုပေါ့နော်ရသတိတစ်ခုရမယ်လို့ PC ကတော့လုံးဝငြိမ်ပါတယ်ကျေးဇူးပါ thank you ပါ